bị alom sẽ xem mà nhá trong na trong tụi mình là ba trong đi này truy cô này sai này bay ngã còn là bé vì này sai này bay liều này chụp vô lại ba phải nó thì này mà ba lẽ số đó bé vì tiền bố ya đuổi cho nó lúc lấy đi cô anh ấy sẽ xong lấy đóဖြစ်တယ်ဟုတ်ပြီအဲ့ဒါလေးအတွက်ကျွန်တော်ပုံနဲ့ပြပါဟုတ်ပြီနော်ပုံနဲ့ပြပါဟုတ်ပြီဒါလေးကိုမြင်ရပါသလားကျွန်တော်တို့ဒီ white board လေးကိုမြင်ရနော် white board မြင်ရတယ်နော်မြင်ရပါတယ်ဆရာဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကအချမ်းပြအဖြစ်မလုပ်တော့ဆိုသူ့ရေးချင်ဖို့ရအတွက်တစ်ချက်ကဆွဲခိုင်းတယ်အိတ်ဆွင်ရိုးဝိုင်ဝင်ရိုးပေါ့နော်အိတ်ဆွင်ရိုးဝိုင်ဝင်ရိုးဆွဲခိုင်းတယ်ဟုတ်ပြီဆွဲတဲ့အခါကျွန်တော်တို့ကမလုပ်လဲဆိုတော့သူ့ကိုကျွန်တော်တို့4-5 ပုံလောက်ဟုတ်ပြီနော်ဒီနေ့အပြင်10 ပုံလောက်ပေါ့ဗျာ10 ပုံလောက်ဒီမှာတော့ကျွန်တော်3 ပုံလောက်ဆွဲလိုက်မယ်နော်ဟုတ်ပြီဒါလေးဆွဲထားပြီးတော့ဒါက90အနီးပါးပေါ့နော်အဲ့တော့ကျွန်တော်တို့ကဘာဆက်လုပ်မလဲဆိုတော့45ဆိုရင်ကျွန်တော်တို့ကခံမှန်းခြေအနေနဲ့ဘာကိုပြရလုံးဆိုတော့ကျွန်တော်ကဒီကောင်လေးကိုဒီနားလေးနဲ့ဒီနားလေးနဲ့အဲ့လေတောင်းလိုက်နဲ့အလေအားနဲ့ညီတော့နှစ်နားညီတတိကံလေးကျွန်တော်ခံမှန်းခြေအရင်ဆွဲခိုင်းတယ်စိတ်ထဲကနေပေါ့နော်စိတ်ထဲကနေလက်တွေဆွဲလေရပါတယ်လက်တွေဆွဲလေရတယ်ဟုတ်ပြီအဲ့ဒါလေးရပြီဆိုရင်ဘာလုပ်ကြမလဲဆိုတော့ကျွန်တော်တို့ကအဲ့ဒါရပြီဆိုရင်45 ဒီဆွဲမယ်45 ဒီဆွဲရင်ဒီကောင်ကနှစ်နားညီတတိကံနော်အနိစ္စဆုံးဖြစ်ရမှာကနှစ်နားညီတတိကံဖြစ်ပါတယ်အဲ့တော့ဒါလေးကဒီနားလေးနဲ့ဒီနားလေးနဲ့အနိစ္စဆုံးညီရမယ်ဟုတ်ပြီနှစ်နားညီတတိကံမှာကျွန်တော်တို့ကဘာလုပ်တော့မှာလဲဆိုတော့နှစ်နားညီတတိကံရဲ့အလေကောင်တဲ့တဲ့ကိုဖြတ်သွားတဲ့ကောင်မှာ45 ဒီဂရီပဲဟုတ်ပြီဒါဆိုရင်ဒါ45 ဒီဂရီလို့ကျွန်တော်ကသိရမယ်အခုကျွန်တော်ဆွဲထားတဲ့အပြာရောင်မြင်းဟာတကယ်တမ်းပြောရင်ကျွန်တော်ဆွဲရင်စိတ်ထဲရပဲဖြစ်ပါတယ်တိုးတော့ကလေးတွေကမဆွဲတဲ့ခင်မှာဒီကောင်လေးကိုကျွန်တော်တို့ထပ်ပိုင်းထက်ဝက်ပိုင်းသွားတော့မြင်းသည်45 ဒီဂရီဖြစ်တယ်ဟုတ်တယ်နော်အဲ့လိုပဲကျွန်တော်တို့ကနောက်တစ်ခု30 ဒီဂရီဆွဲမယ်အဲ့တော့လုံးဝဒီမဆွဲခင်မှာဒီကောင်လေးကြိုက်တဲ့နေရာနှစ်ခုပေါ့နော်ဒီပေါ်အိတ်ဆွင်ရိုးနဲ့ဝိုင်ဝင်ရိုးအပေါင်းဘက်ချမ်းမှာကျွန်တော်တို့ကစိတ်ကူးရင်မြင်းလေးတစ်ကြောင်စိတ်ထဲမှာရှိတာအကျန်းဘဝမှာတော့ကျွန်တော်တို့ကဆွဲခိုင်းအောင်မယ်အကျန်းဘဝမှာတော့ဆွဲခိုင်းအောင်မယ်သို့တော့တကယ်တမ်းဆွဲပြီးဆိုရင်တော့အဲ့ဒီကောင်ကစိတ်ထဲရပဲသွားမယ်ဟုတ်ပြီအဲ့တော့ကျွန်တော်က30 ဒီဂရီဆွဲမယ်30 ဒီဂရီဆွဲတော့မယ်ဆိုရင်အဲ့ဒီကောင်ကိုကျွန်တော်ကဘာလုပ်မလဲဆိုတော့အဲ့ဒီကောင်ကို3 ပိုင်းပိုင်းမှာပေါ့စိတ်ထဲကနေ3 ပိုင်းပိုင်းမယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ကဒီကောင်ဆွဲလိုက်တဲ့ကောင်ဒီအဲ့ဒါဟာ30 ဒီဂရီဖြစ်ပါမယ်အဲ့ဒါဆိုရင်ဒုတိယပိုင်းကိုဆွဲတဲ့ကောင်ဒီအဲ့ဒီကောင်ကိုကျွန်တော်အနက်နဲ့ဆွဲလိုက်ပါမယ်ဟုတ်ပြီအဲ့အနက်နဲ့ဆွဲလိုက်တော့မြင်းဒီ60ဖြစ်ပါမယ်ဒါဟာအနည်းဆက်ဆုံးကျွန်တော်တို့လေ့ကျင့်တာဖြစ်ပါတယ်ဟုတ်ပြီနော်လေ့ကျင့်ပုံလေ့ကျင့်နည်းဒီနေရာမှာဒီအပြာရောင်မြင်းဒီကျွန်တော်တို့စိတ်ကူးရင်မြင်းဖြစ်ပါတယ်ဒါလေးကစိတ်ကူးရင်မြင်းဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီနောက်ဆုံးပုံမှာကျွန်တော်50 ဒီဂရီကိုဆွဲမယ်50 ဒီဂရီဆွဲမယ်ဆိုတော့ကျွန်တော်တို့ကဒီရော45 ဒီဂရီကိုတင်ထားမယ်ဒါ45စိတ်ကူးရကနေ45ကိုဆွဲလိုက်တယ်50ဆိုတော့ဒီဘက်ကိုနည်းနည်းလေးပို့လိုက်အဲ့ဒါ50ဟုတ်ပြီနော်ဒါ50ကိုဆွဲတာပဲ45ထက်ရောင်ရောင်လေးတော့ကြည့်ရဟုတ်ပြီနော်အဲ့လိုမျိုးနဲ့လေ့ကျင့်ဖို့လိုပါလိမ့်မယ်အဲ့တော့ကြည့်ချက်ကတွေကိုကျွန်တော်တို့ကဘာလုပ်တုံးဆိုတော့သူတို့ရဲ့ဗလာစာအုပ်ထုံးအဲ့မှာဆွဲအဲ့မှာကြည့်ချက်ကတွေဆွဲတာ10 ပုံ 15 ပုံဟုတ်ပြီတကယ်လို့ကျွန်တော်တို့က135 ဒီဂရီဆွဲမယ်ဟုတ်ပြီ135 ဒီဂရီဆွဲမယ်ဆိုရင်ကျွန်တော်နောက်ဆုံးပုံကစလိုက်မယ်နော်နောက်ဆုံးပုံမှာ135ကိုကျွန်တော်အစိမ်းနဲ့ဆွဲပါ135 ဒီဂရီဆွဲမယ်ဆိုရင်ဒီဘက်ကတောင်းမှန်90ဒီကောင်ကိုနောက်ထပ်တဝက်ဝက်တဲ့ကောင်ပေါ့ဟုတ်ပြီဒုတိယပုံမှာကျွန်တော်120ကိုဆွဲမယ်ဒုတိယပုံမှာ120ဆွဲမယ်120ဆွဲမယ်ဆိုဒီကောင်ကတောင်းပြက်လေးမှာ3 ပုံဟုတ်ပြီနော်3 ပုံပုံလိုက်တယ်90ထက်ဒီကောင်က90ကို30ပေါင်းပြီးဆွဲမှာဖြစ်တဲ့အတွက်အဲ့ဒီကောင်လေးဟာဘာဖြစ်သွားတော့ဆိုတော့120ဖြစ်ပါတယ်ဘယ်ကနေတိုင်းလာတော့ဆိုတော့ဟောဒီကနေတိုင်းတော့တောင်းလေးဒီဒါ120ပေါ့ဟုတ်ပြီ150ဆွဲမယ်150ကိုဆွဲတော့မယ်ဆိုရင်ဒီပထမဆုံးပုံမှာ150ဆိုရင်ကျွန်တော်ဘာလို့ဆိုတော့180ကနေ30ရော့တဲ့ကောင်ပေါ့ဟုတ်ပြီနော်180ကနေ30ရော့တဲ့ကောင်အဲ့ဒီကောင်ဒီဘာဖြစ်တုံးဆိုတော့ဒါကကျွန်တော်တို့က150ဖြစ်ပါတယ်ဟုတ်ပြီနော်
အဲ့တော့ဒီကနေတိုင်းလိုက်မယ်ဆိုရင်ဒါလေးက150အနည်းဆက်ဆုံးမှာတိကျတော့ဟုတ်ချင်မှာမဟုတ်ပါဘူးဟုတ်ပြီနော်ဒီတဲ့ပို့ပြီးတော့တိကျခြင်းနဲ့သူတို့ဘာဖော်မလဲဆိုစဝိုင်းချမ်းနဲ့သုံးပြီးဆွဲတာကတော့ပိုတိကျတာပေါ့ဗျာဟုတ်ပြီနော်အဲ့စဝိုင်းချမ်းနဲ့သုံးပြီးဆွဲတဲ့ဟာကိုကျွန်တော်တို့ကလေးတွေကိုတော့ကျွန်တော်ကအခုစီကေတန်းမှာတော့စဝိုင်းချမ်းသုံးပြီး45ဒီဆွဲပါ36ဒီဂရီဆွဲပါအဲ့လိုဟာတွေတော့ကျွန်တော်ကဆွဲခိုင်းနေငယ်စဉ်ကလေးကိုကစဝိုင်းချမ်းကိုသုံးတတ်အောင်အနည်းအားဖြင့် geometry နဲ့ဆိုင်သော instrument ပေါ့နော်စဝိုင်းတွေစဝိုင်းချမ်းတွေ set square တွေပေတံတွေအသုံးချတတ်အောင်လို့ကျွန်တော်တို့ငယ်စဉ်ကလေးကလေ့ကျင့်ရပါတယ်ဟုတ်ပြီ10တန်းရောက်မှဆိုရင်တော့နည်းနည်းတော့ကျွန်တော်တို့ကအချိန်ပေးလိုက်ပါတစ်ချိန်နှစ်ချိန်လောက်ပေးတာဘာမှမဖြစ်ဘူးနော်အဓိကကတော့ကျွန်တော်တို့ကျောင်းသားဘဝကလေးကိုကဘာရှိလို့ဆိုတော့ကွန်မာဘူးထဲမှာပါတဲ့ instrument ကိုကျွန်တော်တို့ကောင်းကောင်းမသုံးတတ်ဘူးဟုတ်ပြီနော်သုံးတတ်ရင်ပြောစရာကောင်းပါတယ်တနည်းအားဖြင့်ကျွန်တော်တို့ဘယ်လိုခေါ်မလဲကာယချိန်လိုဟာမျိုးချိန်ပိုချိန်တစ်ခုလောက်ယူပြီးတော့ကိုအဲ့ဒါကသုံးဆွဲခိုင်းတဲ့ပါတယ်ဟုတ်ပြီဒါကကျွန်တော်ပါလဲဆိုတော့ခုနပြောတဲ့ကျောင်းဒီဂရီဆွဲတဲ့အခါပုံဆွဲတဲ့လားဆိုတော့ဆွဲတဲ့ပါတယ်ပုံဆွဲဖို့ရအတွက်ဒါလေးတော့လေ့ကျင့်သင့်ပါတယ်ဟုတ်ပြီနော်အဲ့လိုပြောချင်တာပါအဲ့လိုပြောချင်တာပါဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီနေ့ပြောမှာကဘာလို့ဆိုတော့ cos theta ဖြစ်ပါတယ်cos theta နဲ့ဆိုင်တော့ကျွန်တော် PowerPoint လေးလုပ်ထားတာရှိပါတယ်ပြီးတော့ပေါ့နော်အဲ့ဒါလေးရဲ့ပထမပိုင်းကိုသွားကြရအောင်ဟုတ်ပြီဒီမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ကဒီမှာ PowerPoint နဲ့ပထမအကြိမ်ရှင်းပါမယ်ဒုတိယပိုင်းကျရင်ကျွန်တော်ကလက်ရေးနဲ့ရေးပြီးရှင်းပါမယ်ဟုတ်ပြီနော်ကျွန်တော်က animation တော့တိတ်မပါတော့ဘာဖြစ်လို့လဲဆိုတော့အချိန်ကတိတ်မရတဲ့အတွက်ပြီးစလွယ်လုပ်လိုက်တဲ့ဟာပါပဲဟုတ်ပြီပုံသေးနည်းကဘာရှိတုံးဆိုတော့ a sin theta plus b cos theta ညီမချင်း r sin theta plus beta theta plus alpha ဟုတ်ပြီပြီးရင် a တွေ b တွေ alpha တွေဘာတွေနဲ့ပတ်သက်တဲ့ဟာကိုပြောရဒီထဲမှာကျွန်တော်တို့ကဘာခေါ်လဲဆိုတော့ a တွေ b တွေဒီ constant တွေဖြစ်ပါတယ်ဥပမာ2 sin theta plus 3 cos theta ဒါမှမဟုတ်3 sin theta plus 4 cos theta ဟုတ်ပြီနောက်တစ်ခါဒီမှာ r ဘာလို့ဆိုတော့ r ဆိုတာကပြီးရင်ကျွန်တော်တို့ပေးပါမယ် r ဆိုတာကa square နဲ့ b square နဲ့ပေါင်းခြင်းဟာ r square နဲ့တူတယ်ဟုတ်ပြီနော်အဲ့တော့တနည်းအားဖြင့် r ဒီ square root of a square plus b square f ဘာလို့ဆိုတော့ tangent b by a ဖြစ်ပါတယ်ဟုတ်ပြီအဲ့ဒါလေးကိုကျွန်တော်အောက်မှာဆက်ပေးပါမယ်ပုံသေးနည်း၄ခုရှိပါတယ် r cos theta နဲ့ sin တော့ကျွန်တော်တို့ကအလွယ်ပဲ r cos theta လို့ပဲပြောပါတယ်အမှန်တော့ r sin လည်းရှိတယ် r sin theta plus alpha r sin theta minus alpha ဟုတ်ပြီ r sin အပေါင်း r sin အနှုတ်ဟုတ်ပြီနော်ပြီးရင်ဘာလို့ဆိုတော့ကျွန်တော်တို့က r cos အနှုတ် r cos အပေါင်းဟုတ်ပြီအဲ့တော့ဒါကမူရင်းပုံသေးနည်းဖြစ်ပါတယ်အဲ့တော့ဒီမှာသမီးလေးတို့ကဘာရှိတုံးဆိုတော့ဒါလေးကို screenshot ရိုက်ထားပါဒါကသမီးတို့ရဲ့ပုံနေထဲမှာလည်းပုံသေးနည်းပါတယ်ဟုတ်ပြီနော်ပုံနေထဲမှာကိုကပုံသေးနည်းပါတယ်ဟုတ်ပြီတန်းစင်အနေနဲ့ကတော့ဒါလေးကို screenshot ရိုက်ထားပါနောက်နေ့ကျရင်ဆရာကြီးကသမီးလေးနားမလည်သေးဘူးဆိုရင်တီးကြပြန်ရှင်းပါဟုတ်ပြီအဲ့ဒီမှာဘာရှိတုံးဆိုတော့ r ဆိုတာဘာလို့ဆိုတော့ square root of a square plus b square ဟုတ်ပြီ r ဒီ a နှစ်ထပ်နဲ့ b နှစ်ထပ်ပေါင်းခြင်းရဲ့ root ဒီနေရာမှာနှစ်ထပ်တင်ပေါင်း root ရှာတာဒီဘာလို့ဆိုတော့တောင်းမှန်တရိကန်တွေမှာဆိုင်သော Pythagoras theorem ဖြစ်ပါတယ်ဟုတ်ပြီနော်ဒီနေရာမှာ r ဒီဘာလို့ဆိုတော့တောင်းမှန်ကဏ္ဍဖြစ်ပါတယ် a တို့ b တို့ဒီတောင်းမှန်ဆောင်အနာဖြစ်ပါတယ်ဒီနေရာပြင်တောင်းမှန်ကိုဖြစ်ပေါ်စေသောလက်တံများဖြစ်ပါတယ်tangent alpha ညီမချင်း b by a အဲ့တော့ tangent alpha တောင်းနဲ့မျက်နှာချင်းဆိုင်နာဒီ b နာဖြစ်ပြီးတော့ alpha တောင်းနဲ့နီးစပ်သောအနာဒီ a နာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီကောင်ကိုကျွန်တော်တို့ကပုံသေးနည်းအနေနဲ့ပထမဆင့်ကျက်ခိုင်းရပါတယ်ဟုတ်ပြီနော်ပုံသေးနည်းကတော့ကျက်ကိုကျက်ရတယ်သင်္ချာကကျက်စာမဟုတ်ဘူးမှတ်ရတာဟုတ်ပြီမှတ်လို့လည်းရပါတယ်ကျက်လို့လည်းရပါတယ်အဲ့တော့ကျက်ပထမဆင့်ကျက်တယ်ကျက်ရင်းနဲ့တက်တာစေခြင်းနဲ့ကမှတ်တယ်နဲ့ပူရပါတယ်ဟုတ်ပြီနော်ဒီနေရာမှာ a sin b cos r sin အပေါင်း r sin ပေါင်းဆိုရင် a sin b cos ဒီနေရာမှာ theta ကိုထည့်မကြိုတော့အဲ့တော့ theta ပေါင်း alpha က theta ပေါင်း alpha အပေါင်းဆိုတာက theta နဲ့ alpha နဲ့ပေါင်းတာအနှုတ်ဆိုတာက theta နဲ့ theta တွေက alpha ကိုနှုတ်တာဟုတ်ပြီနော် r sin အပေါင်း a sin b cos r sin အနှုတ် a sin b cos အပေါင်းနောက်တစ်ခါ r sin အနှုတ် a sin b cos အနှုတ်နောက်တစ်ခါ r cos အနှုတ် a cos b sin အပေါင်းနောက်တစ်ခါ r cos အပေါင်း a cos b sin အနှုတ်ဒီနေရာမှာလက္ခဏာကိုကြည့်တဲ့အခါရှေ့အပေါင်းဆိုနောက်ကလည်းပေါင်း
ဒီနေရာမှာ r sin theta plus alpha ကရှေ့ကနေလာခဲ့ရင်လည်းရှေ့ပေါင်းတော့ပေါင်းဟုတ်ပြီ minus ဆိုရင်ရှေ့နောက် cos ကနေစတယ်ဒါက sin ကနေစတဲ့ကောင်တိုင်းဟာရှေ့လက္ခဏာနဲ့နောက်လက္ခဏာညီမချင်းရဲ့တစ်ဖက်စီမှာရှိတဲ့လက္ခဏာချင်းတူတူပါပဲ sin နဲ့စတဲ့အခါ cos နဲ့စတဲ့အခါရှေ့ကပေါင်းရင်နောက်ကနှုတ်ရှေ့ကနှုတ်ဆိုရင်နောက်ကအပေါင်းအဲ့ဒါနဲ့သွားပါတယ်ဟုတ်ပြီဒါကြီးကတော့ပုံပေနည်းဖြစ်တဲ့အတွက်ပိုင်းဟာတွန်းရတော့တယ်ဟုတ်ပြီနော်အဲ့တော့ဘယ်လောက်ဒီတွန်းရတော့ဆိုတော့ကဲ9កောက်အဲ့လိုရေးပြီးတော့ဆို9កောက်တိတိရေးခိုင်းတယ်ဟုတ်ပြီနော်ကဲမြစ်ဆိုလမ်းကွာဆို a sin အပေါင်းဟုတ်ပြီနော်r sin အပေါင်း a sin b cos အပေါင်း r sin အနှုတ် a sin b cos အနှုတ် r cos အနှုတ် a cos b sin အပေါင်းအဲ့တော့ sin ကစရင် sin cos sin ကစရင် sin ကစရင်ဟုတ်ပြီနော်ဒီဘက်ချမ်းကစပြောမယ်နော် sin တောင်ပေါင်း sin အပေါင်းဖြစ်ခဲ့ရင် a sin b cos အပေါင်း sin အနှုတ်ဖြစ်ခဲ့ရင် a sin b cos နှုတ်နောက်တစ်ခါ r cos အနှုတ်ဖြစ်ခဲ့ရင် a cos b sin အပေါင်းနောက်တစ်ခါ r cos အပေါင်းဖြစ်ခဲ့ရင် a cos b sin အနှုတ်ဟုတ်ပြီအောက်ကကောင်က relation ဖြစ်ပါတယ်ဒါကြီးကိုကျွန်တော်ပုံလေးစာအုပ်ထဲမှာသွားကြည့်တဲ့အခါပုံလေးစာအုပ်ထဲမှာရှင်းထားတာကတော့သူနီးသူဟန်နဲ့တော့ရှင်းတာပေါ့သို့တော့အဲ့ဒါကိုကြည့်ပြီးကျွန်တော်တို့ကလေးတွေကမလိုက်နိုင်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့လည်းအဲ့ပုံနေထဲအတိုင်းသွားဖို့တော့ကြိုးစားတယ်ဒါပေမဲ့ကျွန်တော်တို့လည်းညံမမိဘူးဟုတ်ပြီနော်တော်တော်ကြီးလှည့်ပတ်ရှင်းရမယ်အဲ့တော့ကျွန်တော်တို့ကကိုနီးကိုဟန်နဲ့ကိုရှင်းဖို့ရအတွက်ကျွန်တော်ဒီဟာလေးကိုလုပ်လိုက်ပါတယ်ဟုတ်ပြီကြည့်အောင်ကျွန်တော်အဲ့ဒီကောင်ကြီးကိုမပြောခင်အဲ့ဒီခါကြီးကိုကျွန်တော်ကတက်တည်ပြချက်အနေနဲ့ပြမယ်ဟုတ်ပြီနော်r sin အပေါင်းဒီ a sin b ကိုအပေါင်းဖြစ်ကြောင်းတက်တည်ပြပါဟုတ်ပြီတက်တည်ပြမယ်ဆိုရင်ကျွန်တော်ကဒါပု္ပ္ပစာအနေနဲ့9မှတ်တန်တစ်ပုဒ်ဖြစ်သွားနိုင်တယ်ဟုတ်ပြီနော်9မှတ်တန်တစ်ပုဒ်ဖြစ်နိုင်တယ်လို့နောက်ထပ်ပု္ပ္ပစာလေးပေးပြီးတော့လည်းတွက်ခိုင်းလို့ရတယ် derivation ပေါ့ဗျာ formula derivation ပေါ့ဟုတ်ပြီအဲ့တော့ပြောဖို့ရအတွက်ကျွန်တော်တို့က x ဝင်ရိုး y ဝင်ရိုးမူလမှတ် x ဝင်ရိုးဆွဲမယ် y ဝင်ရိုးဆွဲမယ်မူလမှတ်တက်မယ်ဟုတ်ပြီတက်ပြီးကျွန်တော်တို့ကဘာလို့တုံးဆိုအဲ့မူလမှတ်ကိုကိုဘိုးပြုတ်ပြီးတော့ကျွန်တော်တို့စဝိုင်းတဝိုင်းဆွဲပါဒါပဲနော်စဝိုင်းတဝိုင်းဆွဲမယ်ဆွဲလိုက်တဲ့အခါဘာဖြစ်သွားတော့ဆိုအဲ့စဝိုင်းရဲ့အချင်းဝက် radius အဲ့ radius ဒီကျွန်တော်တို့က rg နဲ့ပြောမယ်ဟုတ်ပြီနော် rg နဲ့ပြောမယ်အဲ့တော့ rg ကိုမြင်ဖို့ရအတွက်ကျွန်တော်တို့ကဒီမှာတောင်းမှန်တတိကန်လေးဆွဲမှာဖြစ်လို့ကိုကနေပြီးတော့စဝိုင်းရဲ့အဝန်းပေါ်ကိုကျွန်တော်တို့မြင်တကြောင်ဆွဲထုတ်လိုက်ဟုတ်ပြီအဲ့မြင်တကြောင်ဒီဘယ်လောက် x ဝင်ရိုးနဲ့ဘယ်လောက်တောင်းဆောင်လဲဆိုတော့ alpha တောင်းဆောင်တယ် alpha တောင်းဆောင်တယ် radius ဒီ r ဖြစ်ပါတယ်ဒါပဲနော် alpha တောင်းဆောင်တော့ radius r ဟုတ်ပြီဘာလို့ alpha လို့ယူတာတော့ကျွန်တော်တို့ခုနကတော့ပုံပေနည်းထဲမှာမနော် r sin အပေါင်း r sin theta plus alpha ဟုတ်ပြီ theta ကကျွန်တော်ပုံပေနည်းထဲမှာတောက်လျှောက်ပါမှာဟုတ်ပြီနော် theta ကတောက်လျှောက်ပါမှာအဲ့တော့အဲ့ theta ကိုကျွန်တော်တို့ကရှာခိုင်းမှာဖြစ်ပါတယ်နောက်က alpha လေးကအစ်စ်ပါလာတာအဲ့ alpha ကိုကျွန်တော်တို့ကရှင်းမှာဟုတ်ပြီအဲ့ alpha လေးရှင်းဖို့ရအတွက်တောင်းမှန်တတိကန်ကျွန်တော်တို့ကဒီဆောက်ပါမယ်အဲ့တော့အဝန်းပေါ်မှာရှိတဲ့ဟောဒီအမှတ်ကနေပြီးတော့ x ဝင်ရိုးပေါ်ကိုတောင်းမှန်ကြမြင်လေးဆွဲလိုက်ပါဟုတ်ပြီနော်တောင်းမှန်ကြမြင်လေးဆွဲလိုက်မယ်တောင်းမှန်ကြမြင်ဆွဲလိုက်တဲ့အခါတောင်းမှန်ကြမြင်ဆွဲလိုက်တဲ့အခါအဲ့ alpha နဲ့မျက်နှာချင်းဆိုင်အနားဒီဒေါင်းလိုက်မြင်ဖြစ်ပါတယ် alpha နဲ့နီးစပ်သောအနားတောင်းမှန်တတိကန်ဒီမှာနော်တောင်းမှန်တတိကန်မှာနော်အခုဆွဲထားတဲ့တောင်းမှန်တတိကန်လေးမှာ alpha နဲ့မျက်နှာချင်းဆိုင်နားဟာဒေါင်းလိုက်မြင်ဖြစ်ပါတယ်ဟုတ်ပြီနော်ဒါက y ဝင်ရိုးအတိုင်းနောက်ပြီနော်ဒေါင်းလိုက်တန်ဖို့နောက်တစ်ခါနီးစပ်သောအနားဒီအလျားလိုက်တန်ဖို့ဖြစ်ပါတယ်အဲ့တော့နီးစပ်သောအနားကိုကျွန်တော်က a လို့ပေးမယ်မျက်နှာချင်းဆိုင်နားကို b လို့ပေးမယ်အဲ့ဒါဆိုရင်ကျွန်တော်တို့စဝန်းပေါ်မှာရှိတဲ့အမှတ်ကလေးဟုတ်ပြီနော်အဲ့ radius နဲ့စဝန်းနဲ့ထိတဲ့နေရာလေးဒီ a, b ဖြစ်ပါတယ်ဒါကကျွန်တော်တို့ပုံဆွဲတဲ့ဟာလေ့ကျင့်ခဲ့တုန်းကပါပြီးသားပါဟုတ်ပြီနော်3 4 5တို့ဘာလို့ပြောခဲ့တုန်းကဒီနေရာမှာကျွန်တော်ကဒီနေရာမှာ a တို့ b တို့ဒီ a တို့ b တို့ဒီကြက်ရကနန်းလာနိုင်တယ်ကြက်ရကနန်းလာနိုင်တဲ့အတွက်ဟောဒီ r ဒီဆိုတော့လည်းကြိုက်တာဖြစ်ပါလိမ့်မယ်တနည်းအားဖြင့် small r လို့မသုံးပါဘူးဘာလို့ small r လို့မသုံးတာလို့ဆို small r ဆိုရင်ကျွန်တော်တို့က unit circle လို့ထင်သွားမှာဆိုလို့အချင်းဝက်ဒီ1 unit လို့ထင်မှာဆိုလို့အဲ့တော့ကျွန်တော် capital R နဲ့သုံးပါတယ် a တို့ b တို့ဒီ3 4ဆိုရင်5ပေါ့ဗျာဒီမှာ Pythagoras theorem နဲ့ဆိုင်သောခဏန်းများ3 4 5 5 7 3 9 24 25 85 19စသည်ဖြင့်အဲ့ဒီကောင်တွေလည်းမှတ်မိထားပါမယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်စဉ်းစားကြစို့ဟောဒီတောင်းမှန်တတိကံမှာအာဒီတောင်းမှန်ကံနာတောင်းမှန်ကိုဖြစ်ပေါ်စေသောလက်တံဒီ a နဲ့ b ဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကတောင်းမှန်ကံနာ r နဲ့ a နဲ့ b နဲ့ဆက်သွယ်ပုံဒီ r square ညီမချင်း a square plus b square ဘယ်သူကပြောတာတော့ Pythagoras ကပြောတယ်
ဟုတ်ပြီနောက်တစ်ခါ alpha နဲ့ကြည့်အောင် alpha အတွက်မျက်နှာချင်းဆိုင်နာ B ဖြစ်ပါတယ်နီးစပ်သောနာ A ဖြစ်ပါတယ်မျက်နှာချင်းဆိုင်နာနဲ့နီးစပ်အနာနဲ့သုံးပြီးတော့အချိုးချတဲ့အခါ tangent alpha tangent alpha ညီမချင်း B by A ဖြစ်ပါတယ် tangent alpha ညီမချင်း B by A ဟုတ်ပြီခုနကတော့ပေးချက်ထဲမှာ R ညီမချင်း root of A square plus B square ရဲ့ tangent alpha ညီမချင်း B by A ဆိုတဲ့ကောင်ရဲ့ပါတယ်ဟုတ်ပြီနော်ရှေ့မှာကျွန်တော်နည်းနည်းပြန်သွားလိုက်ပါမယ်နောက်ကိုနည်းနည်းပြန်သွားပါမယ်ပြန်ပြပါမယ်ဟုတ်ပြီကြည့်လိုက်ပါအောက်ဆုံးနောက်မှာရှိပါတယ် R ညီမချင်း square root of A square plus B square R ဒီ A နဲ့ B နဲ့အဲ့လိုပတ်သက်ပါတယ် tangent alpha ဒီ B by A ဖြစ်တဲ့အခါလို့ပြောတဲ့အတွက်အဲ့ဒီကောင်ကပေးထားတာနော်ဝဲဘယ်ချိန်မှလဲဆို R က root of A square plus B square ဖြစ်ပြီး tangent alpha က B by A ဖြစ်ခဲ့ရင်အပေါ်ကပုံပေနည်းတွေကမှန်တယ်လို့ပြောတာအဲ့ဒါဆိုအောက်ကကောင်တွေကပေးချက်ပေါ့ R ညီမချင်း root of A square plus B square ဒီပေးချက်နောက်တဲ့ပေးချက်တစ်ခုက tangent alpha ဒီ B by A အဲ့ဒီပေးချက်နှစ်ခုကိုကျွန်တော်တို့ကပုံဆွဲယူတာပဲဟုတ်ပြီနော်ပုံဆွဲယူလိုက်တယ်ပုံဆွဲယူလိုက်တော့ဒီတိုင်းလေးဖြစ်သွားပါတယ်ဟုတ်ပြီအဲ့ဒါဆိုရင် n စကဲ O ဘိုရှိတဲ့စဝိုင်းမှာ radius ကဘယ်လိုလဲဆိုတော့ r ဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တောင်းမှန်တတိကံမှာပြောကြစို့ n right triangle တောင်းမှန်တတိကံမှာဆိုရင် r square ညီမချင်း a square plus b square တောင်းမှန်ကဏ္ဍနှစ်ထပ်ကိန်းဒီကျန်နှစ်ထပ်ကိန်းများပေါင်းလိုက်နဲ့2b ဘယ်သူကပြောတာတော့ Pythagoras ကပြောတယ်ညမှာ theorem ဆိုတဲ့စလုံးကကျွန်တော်မဆန့်တော့လို့ပြေတော့ဘူးနော် by Pythagoras လို့ပဲအတူကောက်ရေးပြရစီဟုတ်ပြီဒီနေရာမှာကျွန်တော်တို့စံမေးပွဲမှာအဲ့လိုရေးရမှာလားဆိုတာဟာမျိုးထက်စားရင်ဒါဒီကျွန်တော်တို့ကနားလည်အောင်ရှင်းတာဖြစ်တဲ့အတွက်မဆန့်တဲ့ဟာတွေအတွက်တော့ကျွန်တော်ဒီမှာတော့အခြေအနေရအဲ့လိုဖြစ်ပါလိမ့်မယ်ဟုတ်ပြီနော်အဲ့ဒါလေးတော့ကျွန်တော်နားလည်ပေးပါအပြေးဆုံးကတော့ကိုယ့်အကို by Pythagoras theorem ပေါ့ဟုတ်ပြီအဲ့တော့အတူကောက်ပဲ by Pythagoras လို့သုံးခွင့်ပြုပါအဲ့ဒါဆိုရင် r ဒီပါနဲ့တူမှာတော့ r ညီမချင်း square root of a square plus b square ခုနပေးချက်လေးရတယ်ဟုတ်ပြီနောက်တစ်ခုtangent alpha ညီမချင်းမျက်နှာချင်းဆိုင်နောက်ဒီနီးစပ်နာနဲ့စတော့ tangent alpha ဒီ b by a ဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်သူထက်ကပေးချက်နဲ့လာပြီးတော့ပေးချက်ကိုကျွန်တော်ပုံဖော်လိုက်ရင်အဲ့ဒီပုံတိုင်းရပါတယ်ဟုတ်ပြီနော်ဒါကပေးချက်ကိုပုံဖော်ရင်ဒီပုံတိုင်းရဟုတ်ပြီပေးချက်ကနေပုံဖော်ပြီးဘာဆက်လုပ်မှာတော့ကျွန်တော်တက်တည်ပြဖို့ရအတွက်ကျွန်တော်ကလိုချင်တဲ့ကောင်တွေဆွဲထုတ်မယ်ဆွဲထုတ်မယ်ဆိုတော့ဘာရှာမလဲဆိုတော့ကျွန်တော်က sin alpha နဲ့ cos alpha ကိုရှာမယ်ဟုတ်ပြီ cos alpha ဒီနီးစပ်အနာကိုဒီတောင်းပန်ကဏ္ဍနဲ့စာဟုတ်တယ်နော် cos alpha ညီမချင်းနီးစပ်အနာ AOT တောင်းပန်ကဏ္ဍ R နဲ့စာအဲ့တော့ cos alpha ဒီ A over R ဟုတ်ပြီ sin alpha ဆိုရင်လည်းရှင်းတိုင်းနောက်ဒီတောင်းပန်ကဏ္ဍနဲ့စာ sin alpha ဒီ B over R ဟုတ်ပြီနော်ကျွန်တော် B by R လို့လည်းပြောရင်ပြောပါမယ် over လို့လည်းပြောပါမယ်အဲ့တော့လေဒါကိုလည်းကိုယ့်အကိုဖြည့်ပြီးတော့နားထောင်ကြပါအတူတူပါပဲ sin alpha ဒီမျက်နှာချင်းဆိုင်နောက်ဒီတောင်းပန်ကဏ္ဍနဲ့စာ B by R အဲ့ဒါဆိုရင်ကျွန်တော်က B ကိုလိုချင်တယ်ဒေါင်လိုက်တန်ဖိုးလေး B တန်ဖိုးလေးလိုချင်တယ် B တန်ဖိုးလိုချင် R က sin alpha ကိုတွားမြောက်ပေါ့တွားမြောက်လိုက်တော့ဘာဖြစ်သွားလို့ဆိုတော့ B ညီမချင်း R sin alpha ဖြစ်ပါတယ် B ညီမချင်း R sin alpha ဟုတ်ပြီနောက်တစ်ခါကြာရင်ကျွန်တော်တို့ကဘာလို့တော့မအောင်ဆိုတော့ R sin alpha ကိုတွေ့ရင် B လို့ကောက်ထည့်မလို့ပြင်ထားတာနော် R sin alpha ကိုတွေ့ရင် B လို့ကောက်ထည့်မှာမဟုတ်လို့ပြင်ထားတာဟုတ်ပြီ cos alpha ကိုရှာ cos alpha ညီမချင်း A over R အဲ့ A ကိုလိုချင်တယ် R ကသွားမြောက်ပေါ့အဲ့တော့ဘာဖြစ်သွားတော့ A ညီမချင်း R cos alpha ဟုတ်ပြီအဲ့ဒါဆိုရင်ဟောဒီနေရာလေးမှာဟောဒီအပြာရောင်လက်သေးကွင်းထဲမှာ A, B လို့ကျွန်တော် point လေးကို coordinate တက်ထားတယ်အဲ့ဒီ A နေရာမှာကျွန်တော်ဘာလုပ်လို့ရတော့ဆိုတော့အဲ့ဒီ A နေရာမှာ R cos alpha လို့အစားသွင်းခွင့်ရှိတယ် B နေရာမှာ R sin alpha လို့အစားသွင်းခွင့်ရှိတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့အပေါ်ကပုံသီးလေးနဲ့ပြန်တိုက်ကြည့်အောင်မှန်လားလို့ကျွန်တော် A square နဲ့ B square နဲ့ပေါင်းမယ် A square ညီမချင်း R square cos square alpha B square ညီမချင်း R square sin square alpha အဲ့တော့ A square နဲ့ B square နဲ့ပေါင်းရင် R square sin square အပေါင်း R square cos square R square ကိုပေါ်ထုတ်လိုက် sin square အပေါင်း cos square sin square နဲ့ cos square နဲ့ပေါင်းခြင်းဒီ1ဖြစ်ပါတယ်အဲ့တော့ဆိုရင်ပါရတော့ A square နဲ့ B square နဲ့ပေါင်းခြင်းဒီ R square နဲ့တူတယ်ဆိုတဲ့ဒါလေးပြန်ရပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ထားပြီးကြိုက်ပါတယ်ပြန်ပြောပါမယ်ဟုတ်ပြီနော် PowerPoint နဲ့ပြောပြီးရင်ကျွန်တော်ပုံနဲ့လည်းပြီးတိကျပြောပါဒါကတော့ PowerPoint က ready လုပ်ထားတာပေါ့နော်ဘာခေါ်မလဲဆိုတော့မြေပြူရှိရင်ချရေးတာကောင်းတယ်ဒီမှာကတော့ချရေးဖို့ရအတွက်ကျွန်တော်တို့ကwriting pad နဲ့သွားနေရတော့ကျတော့လေရေးကနည်းနည်းစုပ်မှာဆိုလို့ဒါကြည့်ကောင်းတော့ဟုတ်ပြီနော်ကြည့်ရတာပေါ့နောက်တစ်ခေါက်ပြန်ပြောပါ
Sawai shime, sawai a radius aphibar. Down my dream and swear, I'm a malady, aliala A, downlight dambo B. Then you have an X coordinate A P or Y coordinate B pibar. I down my dream ma, down my gana the R, or down here FR. FR do many chance I now B, FR do Nissan now A. Hobby Daniel FR imagine, and the chance I now Nissan Nanesa B by A. Sign FR imagine, many chance I now the down my gana Nanesa. And sign FR the imagine B by R. And so biology no R sign FR. Cos FR imagine Nissan now the down my gana Nanesa A by R. And so yen A imagine R cos FR. Hobby Daga, this a wine on this Dora. Not who teaches. Osaga the Lama Pibai. Lulama also showed that A sign theta plus B sign because theta imagine R sign theta plus FR. Pitjam Piahina. Where Beche Maro an imagine root of A square plus B square and 10 FR imagine B by A Piteka. Who be Gayojanra, Osani in the Tipiame, the Niapian formula derivation low. And I say, where look your red PJ Pibai. Where look your lebiome, when look your lebiome. Hobby Aga is square and B square. And I say in Jorua, that the by the Goresia join Adi Damagana. Edividiga, Daman Piposito and Na. Hobby Edividiga Blue Tamaro, Yan or Matane. FR Sure down lady, B by A. FR the miniature sign not the B, Nisa and not the A. Ariani Bilochano, Posweba. Navina, Poswero Jadi, Aka Pijagani Swema, given Peter Vale Aga. Rural is square plus B square, then FR B by A pibai. And I saw in any BJ Gani Joro, so I lead the cool server me, so the car ready may swell like. Are we not? The car swell like. Shall I know about the so FR hurry down lip me, Naga Nisa Donna the A, and a chance I Naga B. Hobby Damaga Naga A. I go coordinate A comma people. Naga BJ Gani sweater. And I saw in Jorua, Diani Bay out Tomaro, so Punaroma con Piancopame, and right triangle, down my tree country. Now, sign FR. Sign FR imagine B by R. Shimano Shig sing a bidano, I sing a bidali, Janogadi, my pian yida. Pavino, the Diavis or Song Heamali, Pavino, the Diavis or Song Heam. Umanti Vida Mulumbi, Usura, Pido, Determina Drama, a B, Compian Yemen. Alors, sign FR blue yaro, and a chance I now BO Domaga Nanexa. And I saw in biology, being imagine R sign FR. I will be imagine R sign FR. Hobby Jorua, cos FR Leshame. Cos FR imagine A by R. And I saw in eology, A imagine R cos FR. R cos FR. Hobby Joro Paludom Lesura, Jonoro, Dima, the Diviarome. Now, left side can is A sin theta plus B cos theta. Imagine. Hobby, Janoga, the Hare Yevi da Pietoi. Hobby no? Hello. Animation, you know, the same yet. Hobby no? Canali no? You know, animation up to do. Hobby. Hobby chia. A sin theta plus B cos theta, you know, the left side can is A sin theta plus B cos theta. Hobby A one to row, A R cos FR Pibare, and Jamulo, Iniama, or Inia Lima, R cos FR, okay, like. Hobby no? You know, we go left side can A sin theta plus B cos theta. Left side can is Hello, Iniama Badero, R cos FR. Biniama, R sin FR, okay. Hobby take being Baloma, so Janoga. Di maga sign go cosine about so the Pogini or Thomas or Di ma cosine lo Pogini sheep. No, and I saw in Genoga di Mao, sign Tida shield polite. Tida shield polite. But we also Pogini maga, Tida share. Di ma left side go Chileba, a sign Tida plus FR. Tida share Lima Pime. Okay, di maga cos FR sign Tida, sign FR cos Tida so Tida now young.
ဟုတ်ပြီနောက်မရောက်ခင်မှာကျွန်တော် r တူနေတဲ့အတွက် r ကိုပုံထုတ်လိုက်ပါမယ် r cos alpha sin theta plus sin alpha cos theta ဒါဘာလို့တာတော့ဆိုတော့ r ကိုပုံထုတ်တယ်ပုံထုတ်ပြီးရင် sin theta နဲ့ theta နဲ့ alpha တွေနဲ့နေရာလဲမယ်ဘာမှမလုပ်ဘူးနော် sin theta cos alpha ဒီမှာ sin theta ကိုအရင်ရေးတယ် cos alpha နောက်ကရေးတယ်လက္ခဏာဘာညာမလို့ဘူးသူကမြောက်ထားတာမလို့ဒီမှာက sin alpha cos theta ဆိုတော့ cos theta sin alpha ဟုတ်ပြီ sin cos sin အပေါင်းဒီအဲ့ဒါပါတော့ sin တောင်ပေါင်းဟုတ်ပြီနော် sin တောင်ပေါင်း sin cos sin ပေါင်း sin cos sin ပေါင်းဆိုရင် sin တောင်ပေါင်းဒီလိုမျိုးပေါင်းမှာတော့ theta နဲ့ alpha နဲ့ပေါင်းပါအဲ့ဒီကမှာ r sin theta plus alpha လို့ရပါတယ်ဒါဒီပထမတက်တည်ပြချက်ဖြစ်ပါတယ်ရပါမလားရမလားရတယ်နော်ရပါတယ်အဲ့တော့ကျွန်တော်တို့ကဒါကဘာလို့ဆိုတော့ဒီတစ်ခုတည်းဒီအကြီးကိုကျွန်တော်တို့သင်ဖို့ကြိုးစားကြမယ်ဟုတ်ပြီသင်ဖို့ကြိုးစားရင်အရင်ဆုံးကျွန်တော်တို့ကဘာလုပ်တုံးဆိုတော့ tan alpha b by a ဘယ်အထွက်လာတော့အဲ့ဒါကိုကျွန်တော်အရင်ရှင်းရမယ်အာညီမချင်း root of a square plus b square အဲ့ဒါကြီးကဘယ်အထွက်လာတော့အဲ့ဒါကြီးပြီးတော့ကျွန်တော်ဘယ်နှသွားသုံးမှာတော့ဟုတ်ပြီအဲ့ဒါဘာလို့ပုံဆိုတော့ပုံဖော်ဖို့ဖြစ်ပါတယ်ဟုတ်ပြီနော်ပုံဖော်ဖို့ဖြစ်တယ်အဲ့တော့အာညီမချင်း root of a square plus b square တနည်းအားဖြင့် r square ညီမချင်း a square plus b square ဒီမှာ square root ပြုတ်ချင်တော့ r square ညီမချင်း a square plus b square ဒါဆိုရင်ဒါတောင်းမှန်တတိကန်နဲ့ဆိုင်တယ် r ဒီတောင်းမှန်ကန်တာဟုတ်ပြီနော် a တွေ b တွေကအဲ့ဒါကတောင်းမှန်ဖြစ်ပေါ်စေတော့တောင်းမှန်တတိကန်ရဲ့လက်တံတွေပေါ့တောင်းမှန်ရဲ့လက်တံတွေဟုတ်ပြီအဲ့တစ်ချက် tan alpha ညီမချင်း b by a tan alpha ဒီမျက်နှာချင်းဆိုင်နောက်ဒီနီးစပ်နေတာအဲ့ဒါဆိုမျက်နှာချင်းဆိုင်နားဒီတောင်လိုက်နီးစပ်အနားဒီအလျားလိုက်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ကတောင်းမှန်တတိကန်စဝိုင်းမှာတောင်းမှန်တတိကန်ဆွဲမယ်ဟုတ်ပြီအဲ့တော့မျက်နှာချင်းဆိုင်နားက b နီးစပ်အနားက a အလျားလိုက်က a တောင်လိုက်က b အဲ့တော့တောင်းမှန်ကန်အနားဒီစဝိုင်းရဲ့အချင်းဝက်ပေါ့အချင်းဝက်က r အဲ့ဒီတောင်လေးဒီ alpha အဲ့ဒါဆိုရင်သူ့ပေးချက်နဲ့ကျွန်တော်တို့ပုံဖော်လိုက်โอเคဖော်ပြီးတာဘာလို့ဖို့တော့ sin alpha ကိုရှာဖို့ဒါမှကျွန်တော် sin alpha တို့ cos alpha တို့ပါလာမှာဟုတ်ပြီနော် sin alpha တို့ cos alpha တို့ပါလာမှာအဲ့ဒီကြမှာဒီနေရာမှာ theta နဲ့ထည့်ရင်ဂျုံးပြန်သွားမှာနော် alpha နဲ့ပဲစဉ်းစားဟုတ်ပြီနော် alpha နဲ့ပဲစဉ်းစားဟုတ်ပြီ theta နဲ့ကဘယ်ချိန်လာမလို့ဆိုတော့နောက်ပြန်ပြရင်ဘယ်လိုလုပ်မလဲဆိုတာရှိသေးတယ်နောက်ပြန်ပြနည်းကိုကျွန်တော်နောက်နေ့ကြာမှရှင်းပါဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒါကဘာဟောမလဲဆိုတော့ပထမပိုင်းပေါ့နော်ပထမပိုင်းပေါ့အဲ့တော့ကျွန်တော်နည်းနည်းလေးနောက်တစ်ခေါက်လေးပြန်ရှင်းပြရစီနောက်တစ်ခေါက်လေးပြန်ရှင်းပြရစီဟုတ်ပြီဥစ္စာကတာဖြစ်ပါတယ်အချိန်က4မိနစ်ခွဲကျန်သေးတယ်ဒါကြောင့်မလို့နောက်တစ်ခေါက်ပြန်ရှင်းပါ show that a sin theta plus b cos theta ညီမချင်း r sin theta plus beta ဟုတ်ပြီကျွန်တော်ပုံနေကြီးကျက်တဲ့အခါနောက်ကနေအရင်ကျက်ပါတယ်ရှေ့အကောင်ကျက်ရှေ့ကနေကျက်ရောမရဘူးလားဆိုရပါတယ်ဟုတ်ပြီနော် r sin အပေါင်း r sin အပေါင်းဆိုရင် a sin b cos အပေါင်းဟုတ်ပြီနော် a sin b cos အပေါင်းဒီနေရာမှာalpha ကဒီဘက်မှာ alpha မပါတော့ဘူးနော် alpha မပါတော့ဟုတ်ပြီ alpha မပါတော့ဒီနေရာမှာအဲ့ alpha ကဘာကိုသုံးဖို့တုံးဆို alpha ဒီကျွန်တော် a တွေ b တွေကိုရှာဖို့တနည်းအားဖြင့် a နဲ့ b နဲ့ရရင် alpha သွားလို့ရမယ်ဒီနေရာမှာ sin ရော theta ကို sin ရော cos ရောနှစ်ခုဖြစ်နေကျွန်တော်ကဒီညီမချင်းဖြည့်ရှင်းတဲ့အခါ trigo function တစ်ခုပဲသုံးလို့ရတယ်ဟုတ်ပြီနော် trigo function တစ်ခုပဲသုံးလို့ရတယ်အဲ့တော့ trigo function တစ်ခုကိုဘယ်လိုသုံးတာတော့ trigo function တစ်ခုကိုသုံးတဲ့အခါဘာခေါ်မလဲဆိုတော့sin theta plus 15ညီမချင်း 1/2ဟုတ်ပြီအဲ့ဒါဆိုရင် 1/2 ဒီလက္ခဏာကအပေါင်းဆိုရင် first quadrant နဲ့ second quadrant 1/2ဆိုတော့30ဟုတ်ပြီtheta plus 15ဆိုတော့ကျွန်တော်တို့က15ဟိုဘက်ကိုတွားပြီးတော့နှစ်ဘက်စလုံး15ပေါင်းထားတဲ့အတွက်15ဟိုဘက်တွားတဲ့အခါနှုတ်မယ်အဲ့ဒီခါမှာကျွန်တော်တို့ theta တန်ဖိုးတွေအလွယ်တကူရှာလို့ရတယ်ဒီလိုမျိုးနှစ်ခုဖြစ်နေကျွန်တော်တို့တွက်လို့မရဘူးဟုတ်ပြီနော် trigo function နှစ်ခုပါလို့မရဘူးအဲ့တော့အဲ့ trigo function နှစ်ခု sin နဲ့ cos ကြီးကိုဘာလို့အောင်ဆို sin တစ်လုံးနဲ့ဖြစ်အောင်ပြောင်းရင်ကျွန်တော်တို့တွက်လို့ရပြီဟုတ်ပြီနော်တနည်းအားဖြင့်ဒါဒီဘာနဲ့တူလို့ဆိုညီမြချင်းဖြည့်ရှင်းတာရဲ့နောက်ဆက်တွဲဖြစ်ပါတယ် solve the equation ဟုတ်ပြီနော် solve the equation ရဲ့ဒုတိယနောက်ဆက်တွဲလို့ကျွန်တော်တို့မြင်ရပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့က page ကိုတည်လိုက်တယ်အာညီမြချင်း root of a square plus b square then f ညီမြချင်း b by a ဟုတ်ပြီဒါက page အဲ့ဒီ page ကဘာလို့ဖို့တော့ပုံဆွဲဖို့ဖြစ်ပါတယ်အဲ့ဒီပုံကြီးရဖို့ရအတွက် page ကနေတုံးလိုက်တာဖြစ်ပါတယ်
ဟုတ်ပြီပုံဖော်ပြီးမလုပ်မှာတော့ပုံဖော်ပြီးရင်ကျွန်တော်က sin alpha နဲ့ cos alpha ကိုရှာမှာဟုတ်ပြီနော်ဒါမှတတိကန်တွင်ဒီနေရာမှာတတိကန်မှာ a o a b a o a ပရိုင်း b ပရိုင်းပါအညာတွေလည်းတက်လို့ရတော့ပေါ့ဗျာဒါပေမဲ့ကျွန်တော်အဲ့ဒီစလုံးတွေကရှုပ်မှာဆိုလို့ in right triangle လို့ပဲရေးလိုက်ပါတယ်စမုံမှာတော့အဲ့လိုရလာရနိုင်ပါတယ်ဟုတ်ပြီနော်မရကြမရှိပါဘူးဘာဖြစ်လို့လဲဆိုတော့ပုံမှာကျွန်တော်နာမည်မတက်လဲဘာမှဖြစ်ပါဘူးတောင်းမှတတိကန်တွင်ဆိုတော့တောင်းမှတတိကန်တစ်ခုလည်းပဲရှိတယ်မှားစရာမရှိဘူးဟုတ်ပြီ sin alpha ကိုရှာတယ် sin alpha b by r အဲ့တော့ကျွန်တော်က b ကိုရှာထားမယ် b ညီမချင်း r sin alpha ဟုတ်ပြီပြီးရင် cos alpha ညီမချင်းa r cos alpha ဟုတ်ပြီ left side ကနေစမယ် a sin theta plus b cos theta အဲ့တော့ဖြစ်သွားတော့ကျွန်တော် a နေရာမှာ r cos alpha ထည့်တယ် b နေရာမှာ r sin alpha ထည့်တယ်ပြီးရင် r ကိုပုံထုတ်မယ်ပြီးရင် r ကိုပုံထုတ်မယ်ပြီးရင် green ထဲမှာ theta ကိုရှေ့ကနေပို့မယ်ရှင်းအောင်နေရာလဲမယ်ဟုတ်ပြီနော်ရှင်းအောင်နေရာလဲမယ်နေရာလဲလိုက်တော့ဘာဖြစ်သွားတော့ sin cos cos sin အပေါင်း sin cos cos sin အပေါင်းပြီး sin down ပေါင်းဖြစ်ပါတယ် sin down ပေါင်းဆိုတော့အဖြေကိုရောက်သွားပြီအဲ့ဒီမှာကျွန်တော်တို့ပြီးပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါလေးကိုပထမပိုင်းအနေနဲ့ကျွန်တော်ရလိုက်ပါမယ်ဒါလေးကိုကျွန်တော်ပထမပိုင်းအနေနဲ့ရလိုက်ပါမယ်ဒုတိယပိုင်းကိုကျန်တဲ့ညီမချင်း၃ချောင်းကိုကျွန်တော်ဆက်ပြီးတက်တည်ပြပါမယ်ဟုတ်ပြီနော်ကျွန်တော်ခဏလေးထွက်လိုက်ပါမယ်ပြီးရင်ပြန်တက်ခဲ့ပါ